တန်တက်ခွင့်နဲ့နှီးစပ်လာခဲ့တဲ့ကွင်းလယ်လူလွင်မိုးအောင်နဲ့ရရောင်းသင်းချောင်းကိုတင်ဆက်ပေးခြင်းပါတယ်ထိုင်းလီတူပွဲစဉ်နေပြီးဆုံးဖို့လက်ကျန်ပွဲစဉ်နှစ်ပွဲသာကျန်ရှိတော့တဲ့အချိန်မှာအပလရှ်ရဲ့နေ့ကထိုင်းလီတူပွဲစဉ်32ကပွဲစဉ်တစ်ပွဲဖြစ်ရရောင်းသင်းကကာဆက်ဆက်သင်းကိုအကိုပြတ်အနိုင်ရရှိခဲ့တဲ့ပွဲစဉ်ကြောင့်ထိုင်းလီဝမ်ကိုတန်တက်ခွင့်အခွင့်အရေးနဲ့တော်တော်လေးနှီးစပ်ခဲ့ရပါတယ်ထိုင်းလီတူပွဲစဉ်တွေကမကြာခင်မှာပြီးဆုံးတော့မှာဖြစ်တာကြောင့်ဒီချိန်ဟာအသင်းနိုင်လို့လို့ဟာရလက်ကောင်းတွေပန်ဆိုင်နိုင်ဖို့အတွက်ရုံးကန်ရားလေးရှိတဲ့အချိန်ဖြစ်တာနဲ့ညီရရောင်းသင်းနဲ့ကာဆက်ဆက်သင်းရဲ့တွေ့ဆုံမှုကလည်းပြင်းထန်ခဲ့ပါတယ်ပွဲစားတွေကရရောင်းသင်းကဧည့်သည်ကာဆက်ဆက်သင်းကိုဖိအားပေးကစားနိုင်ခဲ့ပြီးပွဲကစားချိန်၄မိနစ်မှာကွင်းလက်လူလွင်မိုးအောင်ကအသင်းရဲ့အဖွင့်ဂိုးကိုစတင်သွင်းယူပေးခဲ့ပါတယ်ရရောင်းသင်းကဦးဆောင်ကိုစတင်ရရှိပြီးနောက်ပိုင်းမှာဂိုးတွေထပ်မံရရှိဖို့အတွက်ကစားစက်တင်ဘက်ကိုထိုးပေါက်တိုက်စစ်ဆင်ကစားခဲ့ပြီးပွဲကစားချိန်23မိနစ်နဲ့33မိနစ်တွေမှာအနိုင်ဂိုးတွေထပ်မံသွင်းယူခဲ့ပေမဲ့ကစားစက်တင်ကလည်းပွဲကစားချိန်26မိနစ်မှာချစ်ပါဂိုးပြန်လည်သွင်းယူခဲ့တာကြောင့်ပထမပိုင်းပြီးမှာတော့ရရောင်းတင်က3ဂိုးတစ်ဂိုးနဲ့ဦးဆောင်ထားနိုင်ခဲ့ပါတယ်ဒုတိယပိုင်းမှာတော့ရရောင်းတင်ကပဲကစားစက်တင်ဘက်ကိုကစားကွက်အသာနဲ့ဖိအားပေးကစားနိုင်ခဲ့တယ်လို့ဂိုးတင်ကွန်းတွေလည်းထပ်မံရရှိခဲ့ပါတယ်ဒါပေမဲ့ရရောင်းသင်းရဲ့အကောင်းဆုံးတိုက်စစ်ဆင်မှုတွေကိုကာဆက်ဆက်သင်းရဲ့ဂိုးသမားကအကောင်းဆုံးလက်ဆွမ်းပြကာကွယ်နိုင်ခဲ့လို့သာဂိုးရထက်မှန်များရှိတော့ပဲပထမပိုင်းကရလက်တိုင်း3ဂိုးတစ်ဂိုးနဲ့ရရောင်းသင်းကဂိုးပြတ်အနိုင်ရရှိခဲ့တာဖြစ်ပါတယ်ကာဆက်ဆက်သင်းကိုဂိုးပြတ်အနိုင်ရရှိတဲ့ပွဲစဉ်မှာကွင်းလက်လူလွင်မိုးအောင်ရရှိခဲ့တဲ့သင်းကို2020နဲ့2023ထိုင်းလီတူရာသီအတွက်သူ့ရဲ့6ဂိုးမြောက်သွင်းပြီးဂိုးဖြစ်လာခဲ့ပြီးတော့အသင်းရဲ့အရေးပါတဲ့ကစားသမားတစ်ဦးဖြစ်ဆက်လက်ရပ်တည်နေဆဲဖြစ်ပါတယ်။ Thailand League ပွဲစဉ်32ကပွဲစဉ်တစ်ချို့ကစားဖို့ကြံရှိနေသေးပေမဲ့ Sharon အသင်းကကစားဆက်အသင်းကိုဂိုးပြတ်အနိုင်ရရှိခဲ့တဲ့ပွဲကြောင့်အမတ်ပေးဆိုင်ရဲ့အဆင့်နှစ်နေရာထိတက်လှမ်းနိုင်ခဲ့တယ်လို့ဇေယျထိတ်ကဦးဆောင်နေတဲ့ Thra အသင်းကိုလင်းမဲ့လုံနဲ့ဖိအားပေးထားနိုင်ခဲ့ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့တန်တက်ခွင့်နဲ့ပုံမော်နီးဆက်လာတဲ့ကွင်းလယ်လူလွင်မိုးအောင်ရဲ့ Sharon အသင်းချောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်